DVB Debate season ကပြန်လဲကျိုးဆိုပါတယ်ဒီကနေ့ဆွေးနွေးတာကတော့မြန်မာနိုင်ငံရေးမှာအမျိုးသမီးတို့ပါဝင်မှုဟာဘာကြောင့်နည်းနေတာလဲဆိုတာနဲ့ပတ်သက်ပြီးတော့ဆွေးနွေးနေတာဖြစ်ပါတယ်ဒီကနေ့ဆွေးနွေးမှုနဲ့ပတ်သက်ပြီးတော့တပွဲလုံးကိုကတ်တွန်းနဲ့သရုပ်ဖော်ပြမယ်ကတ်တွန်းဆရာကတော့ကိုဟန်လေးဖြစ်ပါတယ်အန်တီရိုပါတီထဲမှာကောအမျိုးသမီးတွေပူပါလာဖို့ရန်အတွက်ပါရီလုပ်နေတာရှိတယ်ဟုတ်ကဲ့ဟိုအန်တီရောပါတီမှာတော့ဥက္ကဋ္ဌကြီးကဦးတူရေပေါ့အတွေ့အမှုနှစ်ယောက်ကဒေါ်သန်းသန်းနှုန်းနဲ့အန်တီဆိုအန်တီကမိန်းမကြီးတော့တော်တော်စီးထားနေတယ်အဲ့တော့လာတဲ့မိန်းအခုနောက်ပိုင်းမိန်းကလေးလာလို့ရှိရင်အရေးချင်းရှိမယ်လူပေါ့နော်ဟိုနောက်ပြီးတော့တမီးအခုကမဖမ်းတော့ဘူးဆိုတော့သူတို့လည်းနားချပြီးတော့ပေါ့နော်တော်မဲ့တက်မဲ့ကလေးလေးတွေတော့ရွေးပြီးတော့အမတ်လုပ်ဖို့တော့အန်တီကမြင့်တက်ရနေပါဒါပေမဲ့အဲ့လောက်ယောက်ျားလေးလောက်တော့မလာသေးဘူးဟုတ်ကဲ့လူထုကအမျိုးသမီးကိုယ်စားလှယ်ကိုဘာကြောင့်မဲပေးတဲ့နယ်လို့ထင်လဲမိမတွေကအနောက်မှာနေရမယ်မိဖို့ကြောင့်မှနေရမယ်အဝတ်ရှော်ပဲနေရမယ်ဆိုတဲ့အရာအောင်ထိုးထွက်ပြီးတော့တိုင်းပြည်နယ်လူမျိုးကိုချစ်တဲ့စိတ်နဲ့ထွက်လာတဲ့နိုင်ငံရေးသမားတွေပါပြီးတော့တန်း60တော့ပြည်သူတွေပေါ်မှာမေတ္တာထားနိုင်တယ်လို့အန်တီကထင်တယ်အန်တီကတော့မဲပေးမယ်မဲဆန္ဒရှင်မျိုးမိမအမတ်ကိုပဲမဲပေးကြပါလို့အန်တီကတော့မေတ္တာရက်ခတ်ညှမ်းပါတယ်ဦးစောမျိုးတို့ပါတီကလို့တော့လဲအမျိုးသမီးကိုယ်စားလှယ်လောက်မရအောင်ဖြစ်နေတယ်လေးယောက်လောက်ပဲရနေရဲဆိုတော့တော်တော်နေတဲ့ပမာဏဖြစ်နေတယ်ပေါ့အဲ့တော့ဒီအမျိုးသမီးကိုယ်စားလှယ်ပုံမများချင်းကဘယ်လိုအကျိုးဆက်တွေဖြစ်နိုင်လဲကျွန်တော်ကဥမာတပြည်နယ်လုံးကိုပြုံပြိုင်မဲ့39နေရာလောက်မှာအနည်းဆုံး12ယောက်လောက်10ယောက်လောက်ရှိရင်ကျွန်တော်တို့ကျင်းတဲ့အနေထားရှိတယ်ကျွန်တော်လည်းပညာရှင်တို့မဟုတ်ဘူးလေပညာရှင်ဖြစ်တဲ့အခါကျတော့အမျိုးသမီးပါဝင်တော့ကဘယ်လိုအကျိုးဆက်ရှိမှကောင်းမယ်ဆိုတာမျိုးကျွန်တော်မဆိုလို့ဒါပေမဲ့ကျွန်တော်စာဖတ်ဖို့ထင်တာရှိတယ်အမျိုးသမီးတွေစဉ်းစားတာဖောင်စည်းတယ်ယောက်ျားတွေစဉ်းစားတာလီယင်ပြင်စည်းတယ်တဲ့ဆိုတော့လီယင်နဲ့မြန်တဲ့လူနဲ့ဖောင်းနေဖြစ်ဖြစ်သူကအင်ပါယာသဘောဆန်တာကိုဖောင်းနေစီနှေးတဲ့ခါကျတော့ဆီအမဟုတ်လားနှေးနေတယ်ဟုတ်ဆိုတော့အမျိုးသားတွေကလီယင်အဲ့ဒီကူကနည်းနည်းလေးတော့မျှသိချင်တယ်ဆိုတော့သဘောပဲဖောင်းစည်းတယ်ခါပဲမြင်ကြားဘူးပါလေကျွန်မကြားဘူးတာတော့ဘယ်လဲမိန်းမယောက်ျားဖောင်းစည်းမိန်းမမီးနေပဲကြားဘူးတာပါအခုလီယင်ပြန်နဲ့ဖောင်းစည်းတာဆိုတော့ဒါမှမဟုတ်လေဒါချင်းစကပုံဖြစ်နေမယ်ဟုတ်တယ်မိန်းမတွေကဖောင်းနေစင်းတဲ့ခါကျတော့နေတဲ့ခါကျတော့အဲ့ခီးတစ်ယောက်ကရွာတိုင်းနဲ့အကုန်လုံးမိဆွေဖြစ်သွားတယ်။ဟုတ်ကဲ့။ယောက်ျားလေးကလီရင်နဲ့သွားတော့ဒိန်းဆိုသူအဝေးကတော့ရောက်တယ်ဒါပေမဲ့သူ့မှာမရှိဘူး။ဟုတ်ကဲ့ပါ။အဲ့ဒီဘောမျိုးရှိတယ်ဆိုတော့အဲ့ဒါလေးကိုနင်းနင်းမျှစေခြင်းတဲ့သဘောပဲ။ဟုတ်ကဲ့။ဒီတော့ဗီဒီယိုလီရင်ပြန်ပေးစီးစေခြင်းတော့ဘောဆင်း။ဟိုအောင်လိုက်ဘာပြောချင်လဲ။ဘာပြောချင်တယ်လဲဆိုတော့ခုနအမျိုးသမီးနဲ့အမျိုးသားအမျိုးသမီးတွေပါလာတာကဘာကြောင့်ပိုကောင်းတယ်လဲလို့မေးရင်လူတဘာဝအတိုင်းစင်စားပြီးရအဖြစ်ထောက်ရင် man for god more aggressive ပို့ပြီးတော့တွန်းတိုးတိုက်တအားလုပ်တယ် woman for god sympathetic စာနာထောက်ထားမှုအပြည့်ရှိဒါကြောင့်မလို့အမျိုးသမီးများဟာလွတ်တော်ထဲမှာပို့ပြီးပါလာရင်ကျွန်တော်တို့နိုင်ငံအတွက်စာနာထောက်ထားစွာစင်စားပေးမယ်အမှတ်တွေပိုများလာလိမ့်မယ်လို့ပြောလင့်နေတဲ့အမျိုးသမီးကိုပါပေးခြင်းဒီနေ့ဆွေးနွေးမှုနဲ့ပတ်သက်ပြီးတော့ပြည်သက်ထဲကနေပြီးတော့မှဝင်ရောက်ဆွေးနွေးဖို့လည်းဖိတ်ခေါ်ပါရစေ။ကျွန်မမေးမဲ့မေးခွန်းကဆရာကြီးဦးအောင်နိုင်ကိုပဲနှစ်ခွန်းသုံးခွန်းမေးဖို့ရှိပါတယ်ဆရာကြီး။ဆရာကြီးပြောထားတာကသင်တန်းပေးဖို့ထက်စီးပွားရေးအခြေအနေကပိုအရေးကြီးပါတယ်လို့ပြောပါတယ်လေ။ကျွန်မအမြင်ကတော့စီးပွားရေးအခြေအနေကောင်းတာကိုသာစောင့်နေတော့နှစ်ပေါင်းများစွာကျွန်မတို့စောင့်နေရအောင်ပါပါ။ကျွန်မတို့ကဒီအမျိုးသမီးများကိုဘလို့ခေါ်မလဲသင်တန်း women empowerment ကတော့အရန်အရေးကြီးနေပါပြီ။သူတို့ရဲ့ mindset ပြောင်းဖို့ဆိုရင်စီးပွားရေးအခြေအနေကိုစောင့်တာလဲစောင့်အဲ့ဒီသူတို့ကိုကျမတို့ကတင်နှံအများကြီးပေးဖို့လိုအပ်တယ်လို့လည်းမြင်ပါတယ်။နောက်တစ်ခုအနေနဲ့ကတော့ဆရာကြီးပြောတဲ့အနောက်တိုင်းရပေါ့နော်။အမျိုးသမီးကိုနေရာမပေးဘူးပြောပါတယ်။သူ့မှာစကပုံဆလာကလေးကစကားဆလာကလေးကို Ladies First လို့လာပါတယ်။အဲ့ဒါလေးကိုကျမဖြေချခြင်းပါတယ်။ပထမမိကုန်းအတွက်ကကျွန်တော်ပြောတဲ့စကားကရှင်းပါတယ်။နော်။ဝိုင်းရတဲ့လွိုင်းရခက်ဆိုတဲ့အဖြစ်မျိုးမျိုးကျွန်တော်က mindset ကိုပြင်ဖို့အလွန်အရေးကြီးတဲ့အတွက်ဘာလို့တလဲဆို educated ဖြစ်ဖို့လိုပါတယ်အဲ့ဒီ educated ဖြစ်ဖို့အတွက်ဘိုက်ကြီးဟာလောင်းနဲ့ဟိုခေတ်ကတုန်းကအပြစ်ပြောတယ်ဗျာเนาะဥမတောင်းမှာတီလာစောင့်နိုင်မဲဆိုတာစကားကိုအဲ့ဒါမှားတော့မမှားဘူးဗျာသို့တော့ကျွန်တော်ပြောတာကနှစ်ခုကိုရှင်းရင်ဒါကိုဦးစားပေးပါဟိုဟာကိုပြစ်ပယ်ထားပြီးတော့ဒါပြီးမှဟိုဟာလောက်ပါလို့ကျွန်တော်ဆိုလိုတာမဟုတ်ပါဘူးတပြိုင်တည်းလောက်ဖို့လိုပါလိမ့်မယ်ဝါဝါလင်းလင်းစားနိုင်အောင်ဖန်တီးပေးကြပါဝိုင်းဝန်းကူညီကြပါမိကွန်နံပါတ်2ကပါလိမ့်မယ် Lady First or Ladies First or အဲ့ဒါလေကျွန်တော်ငငယ်တဲ့ကနောက်တဲ့စကားတစ်ခုပါ When opportunity comes
ladies first. When the bull charges, gents first. A coin is oyen, miodumiga, uzabe bare. Jet labi, quiromes oyen, a mioda uzabe basra. Daga, so yozagari bob, ya. No, Toro balo ladies first, loa lesa, ladies go uzama pelo, toroga, uzabe balo, piora. Annuelo, annuelo. Adegerano, geno, annuere ludon, the lemkamuvia. A miodumi deago, lodor, emma, loose heoga. Shimatu Yebusor is Harry Palar. Tell me, I'm never. Break that tag up. Media gun is the same. Pituri gun is Sampiani, Popiani, Niarima. Pituria did mute the media, Tuntum Papa, Long Nine Kere, Sampian, mute the media, Picare, Sura, which tomorrow Piture Tia, the Demidia, Popia Ramu, Sao Towi Ramu, tomorrow Muta, Azani Diobe, Bedugaro, Tompao Kebare, Azani Giba, Bedugaro, Bama Lokebare, Sure, Tari Popia, mute the media, Pau and Losha Kere, Taja Murigu, Jaro, Popia Keramu, Pajamatuya, Lucia Tele, Lua de Lugo, Siamatimula, Ali Michima, A mute the media. She sent Laga Dega, Genoroya, Nanga Yima, Usangebare. ထောင်ထဲရောက်တဲ့အထိကနေ့အမျိုးသမီးငယ်တွေကလည်းတိုက်ပွဲဝင်နေပါတယ်အမျိုးသမီးပါဝင်မှုဟာလွတ်တော်ထဲမှာဒါနေကျင်နေပါလိမ့်မယ်အပြင်းမှာမနေပါဘူးသူတို့ရဲ့စွာအများကြီးလိုပါတယ်မိခင်တယောက်အနေနဲ့ဇနီးတယောက်အနေနဲ့သာသမီးတွေနဲ့ခင်မုန်းတွေကိုလုံးဝအားပေးနေတဲ့အမျိုးသမီးတွေရှိလို့သာဒီအမျိုးသားတွေကလုံနိုင်တာပါအောင်မြင်တဲ့ယောက်ျားသားရဲ့တိုင်းရဲ့နောက်မှာအမျိုးသမီးပါပါတယ် နိုင်ငံရဲ့အရေးလုံနေတယ်ဆိုတဲ့ဟာတွေကနိုင်ငံရဲ့တပိုင်းပါပဲအဲ့ဒါကြောင့်အမျိုးသမီးတွေကစွာမနေပါဘူးသူတို့ရဲ့ကျေးဇူးကိုဖော်ပြကြပါလို့မီဒီယာကเนาะကျွန်တော်ရဲ့တူတွေဒူမတွေကိုကျွန်တော်မြစ်တိုင်းရပါတယ်ကျေးဇူးတင်ပါတယ်ဝမ်ကြည်ဆွညော့ကျွန်တော်မြန်မာနိုင်ငံမှာအမျိုးသမီးခေါင်းဆောင်ဆိုလို့နိုင်ငံရေးလောကမှာအရှိခဲ့သေးပါဘူးခိုးရောတော့ရှင်းရောဆိုလို့ရှင်မွန်ပြည်မှာအရ
ဒီနေ့ကျွန်တော်တို့ကအမျိုးသမီးဖြစ်တဲ့ဆိုတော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 ့ကျွန်တော်တို့ကအမျိုးသမီးဖ
ดาคนน่ะก็เสียอ้วนในนูเลยเปียวตัวมาเลยกงนูเลยเปียวมาเลยจิมารุมีมาในงานมาอะไรแล้วยูทูบีสัมผัสผิวเสียไปยังไม่เห็นสอบบุเนาะดาพี่ตัวมีอุตส่าห์อยู่เจ้าบีรอบาพี่ลูกไปยังมาที่พี่ลาเดเลยส่วนยี่ชิ้นยังมาเนาะมีอุตส่าห์ก็เป็นเต็มเสียไม่ใช่ละอ๋อโตเลยมีอุตมีไปยังมาพี่ป่ะในงานยี่สิบวันลูมุยบาดายอารมณ์มาตัวเจ้าบีรอ มาลงไหนเนี่ยค่ะมีอุตส่าห์เลยฮะตัวรถแต่ตัวแรกเดี๋ยวจะขังสองเต็นท์อะไรไว้ตัวรถเราหมดตัวเองหมดเต็มเอาถ้ามีอุตส่าห์เลยใส่สนาอย่างแล้วมีอาชีพอะไรลูกจะมาเต็มพิจารณาเอาเพราะว่าอันเกิดเดียวชีวายต้องเต็มมาหรือว่าจะเนี่ยเราเดี๋ยวเสพเราลงไหนไม่รู้แต่จันรู้เด็ดดีจะสินค้าไม่ซื้อเสียยาวอะไรเบียร์ยาวไว้พี่บ้าจะมาเยี่ยวไว้พี่ เนี่ยยี่เว็บพี่เนี่ยยี่เว็บพี่ชิบายก็ต้องเต็มบุหรืออะไรสุดาวุจิโนเล็กขมาเลยจุดยาเด็กเชิดก็รอไม่เสร็จเนี่ยปัจจุบันจิโนเปลี่ยนรูปอะไรมีอุตมีรีก็มีอุตานายงานยี่กูปูบิโรเสกุนซาร์เลยมีอุตานายงานยี่อันนี้เป็นเส้นปารีนายงานยี่ลงมามีอุตานายงานยี่กูลงในเมื่อสุดเลยอัติอะไรอัติกูตัวกูจิโนรู้ ปูบีรอเส้นด้านละอ๋อปูบีรอตีละอ๋อเมียนละอ๋อจะเนี่ยพวกอาลงอ่ะปารีอาลงอ่ะอยู่จะโน้ไว้เงินบีรอใจตัวโน้จ่อโน้สอบบีบุลูบาลีไหมจะโน้ว่าคือว่าก็มีอุตส่าห์ยี่อันนี้บีรอคือปารีนายงานยี่กูลงเมื่อสุดฤทธิ์เนี่ยนายงานยี่เนี่ยปัจจุบันบีรอบัวร่าเรียวัวร่าเรียวอาลงมีอุตมีรีฮะเล่ลาบุลูบาลี
เป๋วว่าเด้อหาพี่งาโดนายงานเนี่ยติ่นดอมเลยงาโดမျိုးသမီးတို့အတွက်တင့်တော်မလဲဆိုတာမျိုးကိုကျွန်တော်တို့သူတို့တုံးတက်ပြီးတော့ဝေမနိုင်လောက်တဲ့အနေထားရှိအောင်စာပေလေ့လာဖို့တော့လူမဲလို့ကျွန်တော်အကြံပြုချင်ပါတယ်ဘာလို့လို့ဆိုတော့သူတို့စိတ်ဓာတ်ကရှိပြီးသားပါနိုင်ငံကိုချစ်တဲ့စိတ်ဓာတ်ရှိပြီးသားပါဒါကြောင့်မလို့ဆက်လက်ဆောင်ကြပါလို့ကျွန်တော်တန်ဆုံးပါတီအနေနဲ့ကတော့မျိုးသမီးတို့ပါဝ
ကျွန်တော်ဖွဲ့ထားပါတယ်အဲ့ဖွဲ့ထားတဲ့မှာကျွန်တော်တို့ကဓာမဲ့ရဲကောက်ဘက်မှာကျွန်တော်နေရာ၃ညကျော်ကျွန်တော်တို့ရှင်ပြိုင်မှုထဲမှာအမျိုးသမီးတော်တော်များများကျွန်တော်ပါဝင်ပါတယ်တော်တော်များများဆိုတာကဘယ်လောက်ကျွန်တော်ထင်ပါတယ်30ရာခိုင်နှုန်းလောက်ဒီကျွန်တော်တို့အမျိုးသမီးပါဝင်ပါတယ်အဲ့30ရာကျော်တဲ့မှာကျေးဇူးတင်ပါတယ်ပါတီနိုင်ငံရေးနဲ့အမျိုးသားနိုင်ငံရေးဆိုတာဒီဝေါ်ဟ
င်လုတ်ဖို့ပါမိမိနိုင်ငံကောင်းဖို့အတွက်လုတ်တဲ့နိုင်ငံရေးမှန်သမျှဟာအမျိုးသားနိုင်ငံရေးကြီးပါပဲပါတီနိုင်ငံရေးနဲ့เนาะအမျိုးသားနိုင်ငံရေးဆိုပြီးတီးကြရဲလို့နှစ်ခုဖြတ်အောင်เนาะကျွန်တော်တို့အချင်းချင်းစိတ်ကွဲအောင်လုပ်နေတဲ့လုပ်ငန်းဖန်တီးရှင်တွေကเนาะအဲ့ဒီလိုဖန်တီးထားတယ်လို့ကျွန်တော်မှတ်ယူပါတယ်အတူတူပဲလို့ထင်တိုင်းပြည်ချစ်တဲ့နိုင်ငံရေးသမားတွေစုပြီးတော့ဒီနီးဆက်ဆက်နေတဲ့လူတွေကပါတီထောင်ဖြစ်ပါတယ်ဒီပါတီထောင်ခြင်းကကိုယ့်ပါတီကောင်းမှုမဟုတ်ပါဘူးတိုင်းပြည်လုံးကောင်းမှုအတွက်ကျွန်တော်လုပ်နေတာပါအဲ့တော့ဒီပုံကိုယ်တွေကမျိုးသားနိုင်ငံရေးလို့ပါတီနိုင်ငံရေးလို့ပြောကျွန်တော်ကလည်းမခံဘူးကျွန်တော်ထောင်ထဲရောက်သွားတဲ့အခါကျတော့ကိုယ့်ကိုယ်ကိုတော့ထင်တာပေါ့ဟာငါသားသမီးတွေအကုန်ပြစ်ချပြီးထောင်ထဲလာတဲ့မိန်းမပဲကျွန်တော်လူတွေအများကြီးတွေ့တယ်ကျွန်တော်လို့တဲ့သမီးမစားနိုင်လားအောင်နွန်းပါတဲ့ကောင်မမင်းမျိုးသမီးတွေလည်းအများကြီးတွေ့တယ်အောင်ကျမမိမတွေရဲ့နိုင်ငံရေးနိုင်ငံချစ်တဲ့စိတ်ကိုကျမလေးစားတယ်အဲ့ဒါကြောင့်မို့ကျမကတိုင်းပြည်နဲ့လူမျိုးကောင်းအောင်လုပ်တဲ့လူနိုင်ငံရေးမှန်သမျှနိုင်ငံရေးသမားမှန်သမျှပါတီနိုင်ငံရေးဒီမှာနားမလည်ပါဘူးမျိုးသားနိုင်ငံရေးလို့ပဲကျမခံယူပါတယ်ဟောပထမအချက်အနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမြန်မာလူမျိုးတွေကအိမ်တော်ကြပြီဆိုကြတဲ့ကဟိုဂျောင်းထဲကိုထိုးထည့်ထားတာပေါ့အဲ့ဒါဘယ်သူလဲဆိုတော့ကျွန်တော်ဗိသိက်စရာတွေပါ။ဥမာအိမ်ရင်းမှုလို့တိမ့်ထုတ်သေးချာမိစ္ဆာကျင်းချောင်းလေအောင်ဖြန့်ကြည့်ပြင်းကြီးမမှုဝန်ငါးစုเนาะကျင်းသူဟိုအမျိုးသမီးတွေကိုဒီကျင့်ဝတ်တရား၅ပါးနဲ့အညီမင်းတို့အိမ်ထဲမှာပဲကုတ်ကုတ်ပြီးတော့နေကြဆိုတဲ့သဘောမျိုးပါသူကလမ်းညွှန်လိုက်တဲ့သဘောလဲပါနေတယ်။အဲ့ဒီအခါကျတော့အမျိုးသမီးတို့ကမိမိရဲ့အိမ်တော်ရေးကိုထိန်းသိမ်းဆောက်ရှာမယ်ဆောက်ရှောက်မယ်ဟိုစီးတဲ့ရေဆဲတဲ့ကစင်းပေါ့နော်ယောက်ျားတွေရှာလို့ရတဲ့ငွေကိုသူကထိန်းသိမ်းပြုတ်ပြင်မယ်တာသမီးတွေကိုသူကဟိုကျွေးမွေးပြုစုဆောင်ရှောက်မယ်ဒါနိုင်ငံတော်မှာသူကဟိုတွတ်တက်လာမဲ့ဒီတာကောင်းယတနာတွေကိုဟိုပကက်လွှဲပေးတဲ့မိခင်လို့သူကတင်စားရင်းနဲ့မသိမသာသူကဂျောင်းထိုးထားတဲ့သဘောလို့ဖြစ်နေတယ်အဲ့ဒီအတွက်ခါကျတော့ဒီအမျိုးသမီးတို့ကဒီနိုင်ငံရေးကိုစိတ်ဝင်စားဖို့တဲ့မိမိရဲ့အိမ်တော်လေးကိုသူကထိန်းသိမ်းဆောက်ရှောက်ဖို့ဆိုတော့အတွေးပဲသူတို့မှာရှိနေကြတယ်ပေါ့နော်ဒါကကျွန်တော်တို့မြမရဲ့ဒီဒလိထုံးဆန်ရဲ့ဟိုလမ်းကြောင်းအရာအမျိုးသမီးတွေကဟိုနောက်ကောက်မှာကြံခဲ့တာနောက်တစ်ချက်ကျတော့ဒီနိုင်ငံတော်ရဲ့စီးပွားရေးပေါ့နော်ဒီနိုင်ငံတော်ရဲ့ဒီဖွံ့ဖြိုးတိုးတက်လာတဲ့အပေါ်မှာမူတည်ပြီးတော့စီးပွားရေးအဆင်မပြေတဲ့အခါမှာမိသားစုရဲ့စားဝတ်နေရေးဒီနေ့တော့စားဖို့ရပြီမလဲပြန်အတွက်ဘလို့ဆက်ပြီးတော့ရှာမလဲဆိုတော့ဒီစီးပွားရေးအဆင်မပြေမှုတွေအပေါ်မှာလည်းမျိုးဝကြောင်မှာဝင်ရတဲ့မိန်းမသားတွေပေါ့နော်အမျိုးသမီးတွေရဲ့အုံနောက်ကစားဖို့တောက်ဖို့အတွက်ပဲတွေးတောနေရတဲ့အတွက်ကြောင့်နိုင်ငံရေးကိုသူကစိတ်မဝင်စားအောင်လို့တော့ဦးစားပေးပြီးတော့မှစဉ်းစားမဲ့အနေထားလေးမရခဲ့ဘူးပေါ့နော်ဒါကစီးပွားရေးနဲ့ပတ်သက်လို့သို့တော်လည်းပဲစီးပွားရေးအစဉ်ပြေလို့ကောသူတို့ဒီနိုင်ငံရေးကိုစိတ်ဝင်စားသလားဆိုတဲ့အခါကျတော့ဒီကနေ့အားလုံးပဲသိရပါလေအုတ်ချိုရေးရန်လျားမှာရှိနေတဲ့လူကြီးတွေကနော်ဒီမိသားစုအမျိုးသမီးတွေဆိုရင်စီးပွားရေးတွေပူစရာမလိုပါဘူးစာဝန်ရည်တွေပူစရာမလိုဘူးသို့တော်လည်းပဲသူတို့ကရောနိုင်ငံရေးကိုစိတ်ဝင်တစားနဲ့လုပ်ကြလားဆိုတဲ့အခါကြတော့လည်းပဲသူတို့လည်းပဲမလုပ်ပါဘူးတကယ်လည်းနိုင်ငံရေးကိုစိတ်ဝင်စားစွာနဲ့အလုပ်လုပ်နေတဲ့လုပ်ချင်တဲ့စိတ်ရှိတဲ့အမျိုးသမီးတွေကတော့ကျွန်တော်တို့မဟုတ်မခံနဲ့နော်ဒီလိုဟိုနစ်နာမှုတွေဆုံးရှုံးမှုတွေကြားနေရတဲ့ဟိုအခြေခံပေါ့နော်အဲ့လိုအမျိုးသမီးဒုက္ခသာလျှင်ဒီနိုင်ငံရေးကိုစိတ်ဝင်စားတယ်လို့လည်းကျွန်တော်တွေးရှိရပါတယ်ဒီကနေ့ဆွေးနွေးမှုနဲ့ပတ်သက်ပြီး၅ရောင်မြောက်ဆွေးနွေးသူဖြစ်တဲ့နိုင်ငံရေးသူတွေဒီဒေါက်တာရံမျိုးသိမ့်ရဲ့ဆွေးနွေးချက်ကိုကြည့်လိုက်ရအောင်
ကျွန်တော်ပါဝင်ပြီးဆွေးနွေးခြင်းနဲ့အပိုင်းကတော့ကျွန်တော်တို့မြန်မာနိုင်ငံရဲ့နိုင်ငံရေးအပြောင်းအလဲမှာဒီအမျိုးသမီးတွေရဲ့ပါဝင်မှုအခန့်ကဏ္ဍအဲ့ဒီအခန့်ကဏ္ဍဟာပိုပြီးတော့မြင့်တက်လာဖို့လိုအပ်တယ်တိုးတိုးလည်းပဲအဲ့ဒီလိုပိုပြီးမြင့်တက်လာဖို့လိုအပ်တယ်ဆိုတဲ့နေရာမှာเนาะရာခိုင်နှုန်းတစ်ခုတတ်မှတ်ပြီးတော့เนาะဥမာကိုတာတစ်ခုအနေနဲ့တတ်မှတ်တောင်းဆိုတ
power la mugu, a general me ape, no? A diga nanga e party in a coupe de Pironsu Janka in a pomu e party ne, a muda democracy, a poejoga, mintin bebo lo at the low, Taina party de ne, a cha party de gale, a mutami cozle laune go, pomu nea bebo lo at de lo genoa miene, Eddie to a chomolo. Don't say I know, Nasanga Yagai know, so de Gota Tamachem Yuha. No, John Joe Ganyimu, Mashi Wulu, Janoga Yusavari. Eddie Lu, mute me, Nanga Pawe Muma. No, a ye duo, Mindy Lana, I may solo she, eh? No, now, Nanet and the Senate and the Ma. No, Janoro Kuna, a mute me, cons only, no man it. Hala, Lotore Ma, a suya puerema, a mute me. Don't say Yagaino, Pawe Musura Mua, Pilan Nine. Tabi me any Yagaino, Nitem Muha. No, Democracy Nija, no, Pidu Ludu ye, Sanane, Shuiko, Temyo de Nilan Didali, a consul pity, Luchanuaro, Junji Barebia.